မင်္ဂလာပါခင်ဗျာကျွန်တော်အခုဖတ်ပြပေးနေတဲ့စာအုပ်ကတော့ဆရာကြီးနွန်ကြာသားရေးသားထားတဲ့တပင်တဲရင်တဲကနွယ်ဆိုတဲ့ဝတ္ထုလေးပဲဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ကအပိုင်းလေးအနေနဲ့ဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်တပင်တဲရင်တဲကနွယ်အပိုင်းလေးမန္တလေးဆောင်မှာပြန်လာပြီးစိတ်ပြက်လက်ပြက်နဲ့အနုပညာအသင်္ကန်းထဲတွင်ထိုင်နေကြစဉ်မမတီကပြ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 နဲ့ဝင်လာ၍တွင်ဝင်ထွန်းနေကြောတက်ကိုလှမ်းပြော်သည်ဟောအတော်ပဲနင်တို့ကိုတွေ့ချင်တာနဲ့အထွန်းခဏကြောတက်ရောတွန်းနေခဏလိုက်ခဲ့နင်တို့ကိုငါခိုင်းစရာရှိလို့ဘာရှိလို့လဲမမတီဝဲခမ်းမတွက်နင်နဲ့ပပဆက်တိုက်ပေးမလို့နင်တို့အားနေရင်လိုက်ခဲ့ဟာဟိုမှာငါကတယောက်တည်းမနိုင်မနှင်းဖြစ်နေတယ်တွင်ဝင်ထွန်းမျက်ခုံးပင်၍ကြောတက်ကိုလှမ်းကြည့်ကြောတက်ကပြုံးသည်ကဲလာလာဟိကဘာမှမျက်လုံးမပြူပြနဲ့ကျူတီဟာကျူတီပဲနှစ်ယောက်သားထိုက်ရက်လိုက်သည်မမတီကတွင်ဝေထုံးကိုမျက်ဆောင်ထိုးကြည့်ပြီးဘာလဲကြော်တက်ဒီကောင်ပိကက်ကက်လုံနေလို့လားနေချင်ရင်နေခဲ့ခံလိုက်လေနောက်မှတော့နောက်နောက်ရပြီးငိုမနေနဲ့ငါဆော့ဆော့ခရေကနင်တို့ကိုတစ်ခေါက်လာရှာသေးတယ်မမတီစကားဤအနှံ့အပြည့်စုံကိုနားမလည်လိုက်တော့လေတမျိုးတော့တမျိုးပဲဟုအောင်းမိလိုက်သည်ကြော်တက်ကလည်းသူ့ကိုဖြတ်ကနေလှမ်းကြည့်၏သူရင်တဲ့ထိတ်ကနေဖြစ်သွားသည်မောင်မဲတက်လွင်ကျိုးစုပွဲအတွက်ဆိုပါလားတကြောင်လုံးကျိုးပွဲကပြီးသွားပြီယခုကိစ္စကပါတာရဲ့အလိုက်ကျိုးပွဲဖြစ်ရမည်သူရင်ခုန်လာ၏မမတီတီရုခဗေဒတတိယနှစ်ကျောင်းသူပြီးတော့မမတီတီသူ့အကြောင်းကိုအပြည့်အစုံနှိပါသိနေတော်သူဖြစ်၏မမတီစကားကထူလာသည်နောက်မှတော့နောင်တရပြီးငုံမနေနဲ့ဆိုပါလားသူနှလုံးသည်များရုတ်တရက်ရက်သွားသည်ထင်လာရ၏တကူလုံးမှအာယုံချောများအလုံးကိုတဏှာထဲမှဆွေရီဆောင်ဆွဲလိုက်သလိုခံစားလိုက်ရ၏။စာဝိုင်းကံဝတွင်လှမ်းလက်စာချီလက်များတုန်ခနဲရဲ့၍တကူလုံးကြောက်ရွံ့လိုဖြစ်သွား၏။ဟဲ့အထွန်းလာလေဘလို့ဖြစ်သွားလဲ။တိတ်အံ့ဩသွားလား။သူ့မျက်လုံးများကစာဝိုင်းရှိတွင်ကြုံကြုံလေးထိုင်နေသောចောင်းသူထံမှလုံးဝခွာမရ။မမတီဤစကားကြောင့်ចောင်းသူဤအကြည့်သည်လည်းသူ့ထံဖြတ်ခနဲရောက်လာသည်။အိုးကျောင်းသူဤနှုတ်ဖြားမှအာမေဒိတ်တန်တန်လှုပ်ကနေထွက်လာသည်တွင်ဝေထွန်းရင်ဝါတို့အလုံးတလုံးပြေးဆောင်၏နွဲ့နွဲ့နွဲ့မဟုတ်လားဟင်ကျောင်းသူကဒူးတုတ်ထိုင်နေရမှာဆက်ကနေထိုက်ရဲ့၏ကိုထွန်းကိုထွန်းနော်ဟုတ်ဟုတ်တယ်နွဲ့နွဲ့နွဲ့နော်ဝန္တာအာရဖြစ်သွားသောစိတ်နှင့်အတူနှဲ့စီတအားပြေးသွားရန်ခြေလမ်းပြင်မိ၏hey hey နေအောင်လေနွယ်နဲ့မင်းကတငယ်ချင်းတွေသူ့ခြေလက်များကိုကြပြကြရထိန်လိုက်ရ၏အုံနောက်ထဲမှာအချိန်မီတတိပေးချက်သာရောက်မလာပါကနှဲ့အားတအားပြေးဖမ်းမိမှတေချာလာသည်ဝန္တာအားရတအားပြေးသွားသောခြေလက်များသည်လည်းတန့်ခနဲရ၏နှဲ့မျက်လုံးလေးများကြည်လင်ရှွန်းလဲ၍ဝိုင်းဆက်နေသည်ဝန္တာသွားသောအရေးအယံကိုနှဲ့မျက်လုံးများတွင်အထင်သာမြင်လိုက်ရသည်ကဲဘလို့လဲအထွန်းမလိုက်ချင်ဘူးဆိုမမတီဤရှဲတန်းဆွတ်နေသောစကားတန်ကြရသည်အံ့ဩဝမ်းသာသောစိတ်နှင့်အတူတွင်ဝေထုံဤအတန်သည်တွန်တုံလှလှဖြစ်သွား၏ကြော်တက်ဒါငါပြောတဲ့နွယ်လေးအခန်းရှက်ဒါဖြင့်နွယ်ကကို့အချောင်းကိုအစောကြီးကလေးကတိနေရပေါ့သူ့အမေကိုနွယ်ကရှက်ပြုံးဖြင့်ခေါင်းငြိမ်၍တုံ့ပြန်သည်ဒါနဲ့မြတ်မမတီရဲ့ကျွန်တော်ကိုစစောကမြန်ပြောပါတော့လားကျွန်တော်မှနှဲ့ကိုရှာရတာမောနေပြီ။အိုင်ဒီဘက်လည်းရောက်တယ်။မန္တလေးဆောင်မှလည်းနှံ့နေရပဲ။တွင်ဝေထွန်းဤအပြစ်တင်စကားကိုမမတီကမျက်စောင်းထိုးရင်းပြန်ပြော၏။"အော်မမတီကမပြောတာပဲပြောတာ哦။ပြောရအောင်အထွန်းကရောဘယ်တော့ကအသင်္ကန်းရောက်လာလို့လဲ။ဖရက်ရှာဝဲကန်းနေကလေးကတခါမှမတွေ့တဲ့ဥစ္စာ။မမတီပြောမှသူတတိယ၏။တချောင်းလုံးတက်လွင်ကျိုးစုပွဲနေကစား၍သူနှင်းကြော်တဲ့နှဲ့ရှာပုံတော်ဖွင့်နေသဖြင့်အတင်းခံမှမရောက်မိမမတီနဲ့လည်းမတွေ့ပြေဟုတ်သားပဲကျွန်တော်မိသွားလို့မမတီ sorry sorry welcome နေကလေးကနှဲ့ကိုရှာနေတာကွန်ဖို့တော်ကနှဲ့ကိုမတွေ့မိပါလားဖွင့်နေသဖြင့်ခမရင်ကျင်ပါသည့်တက်လွင်ကျိုးစုဝဲတွင်နှဲ့ကိုမတွေ့သည့်ကိစ္စကိုမေးလိုက်သည်နှဲ့ကမျက်လုံးဝိုင်း၍နှဲ့တက်ပါရဲ့ကိုထွန်းရဲ့ကိုထွန်းမျက်စိရှမ်းသွားလို့ဖြစ်ပါလိမ့်မယ်နွေကတော့လူတွေအများကြီးဝိုင်းနေရတဲ့ဘေးကိုကြည့်မှမကြည့်ရ။နွေရောက်တာဆောလို့ထင်နေတင်ဝေက
ငါတို့က ego canteen မှာဟိုကောင်နေနဲ့စကားကောင်းနေလို့နောက်ကျသွားတာပဲကျော်တက်ကဝင်ပြောသည်တွင်ဝေထွန်းကကောင်းငယ်ဤနှွေကဟုတ်မယ်ထင်တယ်ကိုထွန်းအဲ့ဒီနေကနှွေရောက်တာစော့တယ်အဲ့ဒါပေါ့နီလျက်နဲ့ဝေးဆိုတာမမတီကနှွေဆောင်ကိုရောက်လာတော့သုံးခွားကလည်းသုံးခွားနမယ်ကလည်းမျက်မျက်နှွေဆိုတော့အထွန်းပြောတဲ့နှွေများဖြစ်နေမလားမသိဘူးဆိုပြီးသွားဆက်စုကြည့်တာအတော်ပဲနွေကလည်းတင့်ဝေထွန်းကိုတိလာမိတာနဲ့ဟာတိတာပေါ်ဆိုတော့မမတီရဲ့ကိုထွန်းဒီမှာရှိလားဆိုပြီးတခါတည်းပြပြတလဲဖြစ်သွားတာပဲ။အိုးမမတီကလည်းဟန်နင်းပန်နဲ့အာရပါရပြောလိုက်တော့မမတီဤစကားကြောင့်နွေပါမှုလေးတွင်ပန်းရောင်တန်သွားပြီးကောင်းကောင်းသည်။အမဲဒီကောင်ကလည်းကဲပေါ်မမတီရာတက္ကသိုလ်ဝင်ခွင့်စီရင်ရကလေးကစုံစမ်းထားပြီးသုံးခွားခွားမျက်မျက်နှွယ်နှစ်ယောက်ဖြစ်နေလို့ ID တောင်းသွားရှာရသေးတယ်။ဟိုမျက်မျက်နှွယ်ကကလမကြီးဖြစ်နေလို့ပြန်လာရတာ။ရေတံလေးများလှိုင်းသွားသည်။မနစ်ကလည်းသုံးခွားသွားကြသေးတယ်။ဟွန်းကျော်တဲ့စကားဆိုနှွယ်ကကောင်းမော၍အဝါစွာကြည့်သည်။ကုထွန်းသုံးခွားကိုလာသေးတယ်။ဟုတ်လား။တင့်ဝေထွန်းကခေါင်းညှိ၍ဟုတ်တယ်နှွယ်နွယ်ရွေးရှိရောက်ခဲ့တယ်။အိမ်ကလည်းပြောင်းလဲနေပြီးတော့နွယ်ကလည်းမှတ်မှမှတ်မိပါမလားဆိုတာကလည်းတွေးမိ။ဝင်မေးဖို့တတိမွေးနေတော့လမ်းထဲကကောင်းတစ်ကောင်ကလည်းချစ်ကန်ကန်လာကြည့်နေရနဲ့မမေးရတော့ပဲခက်ကုတ်ကုတ်ပြန်လာခဲ့ရတာ။အော်ဝင်မေးလိုက်ပြီးရောကိုထွန်းရဲ့နွယ်ကမှမှတ်မိပဲနေမလား။အခုတော့နွယ်ကကိုထွန်းကိုတွေ့တွေ့ချင်းမှတ်မိတယ်။မဟုတ်ဘူးနွယ်။နွယ်ကမှမှတ်မိရဆိုတာထက်ဒီကောင်ကကိုနှွဲကိုမှတ်မိပါမလားသဘေသွားဖြစ်နေတာကျော်တက်ကဝင်းထောင်ပေးသည်ဟုတ်လားကိုထွန်းဟုတ်တယ်ပဲပြောရမယ်နှွဲနှွဲကိုမတွေ့ခင်တုန်းကတော့နှွဲကိုမှတ်မိပါမလားဆိုတာရောနှွဲကမှတ်မိပါမလားဆိုတာကိုရောပူမိရပဲနှစ်ကချားပြီးမဟုတ်လားဒါပေမဲ့ကိုလည်းနှွဲကိုတွေ့တွေ့ချင်းမှတ်မိပါတယ်နှွဲမျက်နှာတွင်ကျေနပ်ပြောင်းလေးတစ်ခုဝင်းခနဲ့လက်၏ကဲတငယ်ချင်းတွေပြန်ဆောင်တဲ့အထိမ့်မန်နဲ့တို့ကိုဘာကြွေးမလဲအထွန်းကြွေးရင်မြ мян ကြွေးဒီမှာຫນွယ်တို့ဖွဲ့ကိုအခတ်တိုက်ပေးစရာရှိတယ်။မမတီကຫນွယ်မမြင်အောင်မျက်လုံးတစ်ဖက်မှဲ့၍တင့်ဝေထွန်းကိုလှမ်းပြော၏။မမတီစကားထဲမှာတငယ်ချင်းတွေပြန်ဆောင်တဲ့အထိမ့်မန်ဆိုသောစကားကိုမှတ်မှတ်ရရသတိထားမိလိုက်သည်။မမတီသည်သူ့ຫນွယ်ကိုမြ мян ချစ်ကြောင်းຫນွယ်အားပြောမထားရသည့်ကြောင့်ထင်ရှားစေလို၍လောအများရှိမှုစကားလာအောင်တုံးလိုက်သည်လောသူမသိ။ဒါမှမဟုတ်ပြန်ဆောင်ရတာတိတ်ဝမ်းမသာနဲ့အောင်ခုရီတငယ်ချင်းပဲရှိသေးတယ်နော်နောက်ထပ်ဆက်လုပ်စရာတွေရှိသေးတယ်ဟုတတိပေးလိုက်လေသလားလည်းမပြောတတ်နှွေကတော့ပြုံးနေလေဤအနုပညာသင်ရင်စာမိုင်းကန်းဒီခါတိုင်းထက်အစများစွာချုံမိန်သောသင်းတန်လေးကိုလည်းကြားနေရသည်ဖူးစာနှစ်ခိုင်သဘောတူပွင့်မယ်ချံရွယ်ချစ်ရဲ့လားကွယ်ကြိုက်ရဲ့လားကွယ်မေးစမ်းပြရစီတူတူတိတ်တိတ်ကွယ်နှွေကြီးလေးသူ့ထံရောက်သည်တွင်ဝေထုံကခေါင်းဆက်ခနဲ့ညိပ်၍ပြုံးပြ၏နှွဲ့မြန်နာတွင်ကျေနပ်သောအပြုံးလေးတစ်ခုထင်သည်မင်းຫນွယ်ကမစူးဘူးနော်တွင်ဝေအဆူရောအကရောအတော်နိုင်နေကြော်တဲ့ဤချီမွန်စကားကိုခေါင်းညိပ်လက်ခံသည်သူစိတ်ထဲတွင်လည်းຫນွယ်ဤထူးခြားပြောင်းလဲလာမှုကိုအံ့ဩနေမိသည်ຫນွယ်တရားတရကတရဆိုရိဘလုံးများတက်မြောက်လာခဲ့ပါလေဟုတွေးနေမိသည်သူနှင့်ကွဲကွာလာခဲ့သောຫນွယ်သည်ကလေးပီပီအလွန်ဆုံးမှကလေးရဲ့ဆိုကလေးအကားလောက်သာရ၏တို့တော့တေချာပြန်တွေးကြည့်ရလေအထုတလည်းအဟောစရာကြည့်တော့မဟုတ်ရှင်းနှစ်ခုနှစ်မြသောအချိန်သည်အတတ်ပညာတစ်ခုကိုလေ့လာလိုက်စားရင်အတော်လေးအသင့်အင့်လုံလောက်မြတ်တာသောအချိန်ဖြစ်၏ဟိုတော့ကနှဲ့လိုပင်ကလေးပဲဖြစ်သည်သူကိုယ်တိုင်ပင်လျင်ယခုအခါမဂဇင်းတို့စာဆောင်တို့တွင်စာတို့ပေစာကပြတို့ကပြအစားလေးများချိုးချာချိုးချာပါလာတတ်သည်ကလောင်သမားပေါက်စာဖြစ်နေပြီမဟုတ်ပါလားဒီခံစားမှုနဲ့အတူအတွေးအစားတစ်ခုရသည်စင်စဲလောက၌လူတော်လူညံ့အတတ်ပညာရှိအတတ်ပညာမဲ့ကွဲပြားနေရခြင်းမှာဤကဲ့သို့အချိန်များကိုအလဟတ်တ်ဖြုံတိဖြစ်ခြင်းနဲ့အချိန်ကိုအကျိုးရှိရှိအတတ်ပညာတစ်ခုခု၌အာယုံစူးဆိုင်နေခြင်းခြားနားမှုကြောင့်ပင်ဖြစ်နိုင်သည်တို့ရီဟန်ကြတာပဲအထွန်းနစ်နွယ်ကအဆူရောအကရောဖြစ်တယ်ဟာတို့အမှုပညာအသင်းမှာအသင်းသူကောင်တယောက်တော့တိုးပြန်ပြီမမတီကနှဲ့ကိုကြည့်နေရမှတင့်ဝေထွန်းတို့ပဲမရောမလဲလျှောက်လေလာရင်ခက်တူတူပြောသည်တင့်ဝေထွန်းရှင်တဲ့ချိန်နဲ့ချိန်နူးသွားသည်ကျော်သက်တို့မမတီတို့အလုံးကအပြီးအပိုင်းတတ်မှတ်ပေးလိုက်ကြပြီဖြစ်တော့သူ့နှဲ့ကိုတွေ့တော့အခါဝမ်းတာရသလိုသူ့အပေါင်းအသင်းတငယ်ချင်းများကပါပျော်ရွှင်ဝမ်းတာရသည်ဆိုတော့
နွေကနင်းပြောဟာထက်တောင်ချစ်စရာကောင်းသေးရဲ့အထွန်းတင့်ဝေထွန်းကအခုဒီချီမွန်ကမပြတ်သေးတော့မမတီကိုမော့ကြည့်ပြီးပြုံးလျက်မမတီကတော့နွေကိုအတော်သဘောကျနေပြီနဲ့တူတယ်ချီမွန်လို့ပဲမဆုံးတော့ဘူးဒါဖြင့်မမတီနွေကိုရောက်မအဖြစ်လက်ခံနိုင်ဖို့တေချာသွားပြီပေါ့သူအရှော့နောက်စကားကိုမမတီကနှခမ်းရွယ်မျက်ဆောင်ထိုး၍တုံ့ပြန်ရင်အမဲရောက်မမဟုတ်ဘူးနွေကမမတီညမာဖြစ်သွားပြီတော်ယုံတန်ယုံကြပြဆရာရောင်ရောင်စားရေးဆရာရောင်ရောင်အစုပ်ပလုတ်ကောင်နဲ့မစင်စားနိုင်ဘူးမမတီညမာကရုပ်ချောသဘောကောင်ပညာလဲတက်အကအဆူလဲဖြစ်သေးတယ်သိရဲ့လားမမတီစကားကြောင့်သူ့နှဖူးသူရိုင်းမိလိုက်သည်ဟောဗျကိုဘပါမလားလို့စကားခွန်မိပါတယ်အရင်တည်းကတောင်ပါသွားပြီကျော်တက်ကရဲနေ၏နွေထံမှတချင်းတန်လေးနားထဲပြန်ရောက်လာသည်အာယုံသည်နှဲ့ထံပြန်ရောက်သွား၏အလဲလန်းချောင်းသူမှတက္ကသိုလ်ချောင်းသူဘဝသို့ခုပြောင်းကစားသပင်လေးနှစ်ဖက်ခွဲစီ၍အင်းကြီးအဖြူလုံးကြီးကြည်ပြားရောင်လေးနှင့်ရှင်းရှင်းနွယ်နွယ်ကနေသောနှွယ်သည်သူမျက်စီထဲ၌ငငယ်ကနှွယ်ပင်ပြန့်ဖြစ်နေ၏ခရတာတာရှင့်မျက်နှာချူလာ၍ညစဉ်မခွာကဘဲမကြာမီလဲနောင်မြဲနှစ်လရှိညရင်မှမောင်ရဲတနာရီတည်းမောင်နှဲ့ချစ်ပြားစီတဲ့အခန်းကိုဒါဖြင့်မင်းတီဆက်ကိုတင်တယ်ပေါ့ကျော်တဲ့ဤအမေကိုတင့်ဝေထွန်းကကောင်းကြီးပြသည်ငါတော့သဘောမကျဘူးကွာတရေကစေးပြင်းလေးကိုပါဇက်မချွေ၍ပြချွေပြင်းပြောသည်တင့်ဝေထွန်းကမျက်ခုံးပင့်ကြည့်လိုက်ပြီးဘာဖြစ်လို့လဲငါစိတ်ထဲမှာယာမဇက်ကိုဖတ်တိုင်းယာမကိုမင်းသားလို့မမြင်ဘူးတတဂီရီကိုပဲမင်းသားလို့မြင်နေတယ်ပူဆိုးတာကမင်းပြောတဲ့အကွက်ရောက်တိုင်းပဲကြော်တက်ကလည်းဝင်ရိတ်ဟုတ်တော့ဟုတ်တယ်တင်ဝေငါစိတ်ထဲမှာလဲဒီအခမ်းပဲဒီဆက်မှာယာမနေရာကထက်တတဂီရီအဲယာဝနာပေါ့ကွာသူ့နေရာကခံစားလို့ပူရတယ်တကယ်မမတ်ကန်ကန်အချစ်သမားစရိုက်ပြီးတာလေယာမကြတော့တမျိုးပဲတင်ဝေထွန်းကပြုံးလိုက်တူတူသုံးယောက်ထိုင်နေသောစပွဲမှာဥချစ်ဆိုင်အပြင်ဘက်ဆုံဆုံးဘာတယ်မင်းရောက်နေသည်ဖြစ်၍အနာကစပွဲများနှင့်အတော်လန်းနေသည်မိုးချုပ်ပြီးဖြစ်သည်ဖြင့်စာအတွင်း၌လည်းလူရှင်းနေသည်တစ်ချက်တစ်ချက်ရောက်လာသောမြောက်လင်မအပသူတို့စကားဝိုင်းကိုနှောက်ရှက်မဲ့သူမရှိမင်းတို့ပြောတဲ့အတိတ်ပဲကိုငါနားလေပါတယ်မင်းတို့ပြောတဲ့ခံစားမှုမျိုးကိုလည်းခံစားလို့ရပါတယ်တို့တက္ကသိုလ်အသားဝိုင်းမှာလည်းဒီအကြောင်းကအတော်ခက်စားနေရပဲဟာဒါပေမဲ့ငါအမြင်ကျတော့တမျိုးဖြစ်နေတယ်စင်စဲသူဒီအကြောင်းစပြောသည်နှင့်ကြော်တက်ရောတရေပါဤသို့တုံ့ပြန်လာလိမ့်မည်ဟုသူတွက်ပြီးသားပင်သူကလာမည့်ဒီဇင်ဘာတွင်ကျင်းပမည့်တက္ကသိုလ်ရှုရတုပွဲတော်တွင်အမှုပညာအသင်မှဆင်တင်မည်ကားဆက်အတွက်ရှာမဇမကားကွက်တစ်ကွက်ကိုအော့ပရာဆန်ဆန်လှုပ်ပြခြင်း၏သူရွေးသည့်အကွက်ကလည်းရှာမဇက်တွင်လူတော်များများတိတ်တဘောမချသည့်အခန်းဖြစ်သည်ရှာမမင်းသားတတဂီရီဘလူးကိုအနောက်စင်တာလက်နက်ဖြင့်ချိန်မောင်းပြီး၍လင်္ကာဒီပတိယိုပြည်၌နန်းကိုအဲ့၍ပြီးမှတောကအိုးရင်ရှိတီတာရှိရာသို့သွားသည်ထို့နောက်တီတာဒေဝီသည်ရန်သူဘလူးလက်၌ကြာမြင့်စွာရောက်ရှိနေခဲ့သူဖြစ်သောကြောင့်မမေးမြန်းမရှိစပဲအစောတလျင်မိဖုရားမြောက်လျင်လူအများဤပြစ်တင်ခဲ့ရပဲဖြစ်မည်ဆိုသောကြောင့်တီတာဒေဝီဖြောင့်မတ်ကြောင်းထင်ရှားအောင်ပြခိုင်း၏ထိုအခါတီတာဒေဝီကအများတွင်ထင်ရှားအောင်မိဘုံတွင်ဆင်းပြမည်ဖြစ်ကြောင်းပြောကကြီးစွာသောမိဘုံကိုစီရင်၍ရှာမမင်းပေါ်တစ္ဆာဆောင်တည်ကြောင်းသစ္စာအဋ္ဌထံပြု၍မိဘုံတွင်သို့ခုံဆင်း၏ထိုအခါမိဘုံကြီးသည်ရေကဲ့သို့ညင်း၍မိဘုံအလယ်မှဘရုံမှကြာပွင့်ကြီးပေါက်လာပြီးတိတာဒေဝီသည်ကြာပွင့်၏အလယ်၌တည်၏တိတာမင်းသမီးလည်းမောင်တော်ယာမမင်းအားဝမ်းနည်းသဖြင့်မိဘုံအလယ်မှမထဘဲနေ၏ယာမမင်းကတိတာအားတိတာ၏သစ္စာသီလနှင့်သမာဓိကိုယုံကြောင်းခတ်သိမ်းသောအများဖို့ပါ၏ယုံမှားခြင်းကိုဖြောင့်ယင်ပြုရသည်ဖြစ်ကြောင်းတောင်းပန်သည်ထိုအခါမှတီတာမင်းသမီးကျေနပ်သည်လက်တော်ကမ်းပြီးသောယာမမင်းလက်ကိုဆဲ၍မိပုံမှတက်သည်ငါသဘောကတော့ယာမဇက်ကိုတတဂီရီဘက်ကနေပြောင်းပြန်ကရင်ပူကောင်းမယ်ထင်တယ်ကွာတမျိုးဆန်းတာပေါ့တင်ဝေထွန်းကကြော်တက်ဤစကားကိုခေါင်းခါပြသည်မဟုတ်ဘူးကြော်တက်ယာမဇက်လိုဆက်မျိုးကပြောင်းပြန်ပြန်လို့ရတယ်ဆက်မဟုတ်ဘူးဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ပထမအချက်ဘာသာရေးစကားနဲ့ပြောရရင်ယာမဟာဟိန္ဒူမှာဖျားတဆူกว่าယာမဇက်ကိုတိတိစကြဖတ်ကြည့်သူတေသနာအလင်းငါထုတ်တဲ့ယာမဝိထုမှာထထဂီရီကိုယာမမင်းကအကောက်ဆန္ဒလက်နက်နဲ့ပြစ်မယ်လို့တော့
တာဂီရီကအလောင်းတော်ဖြစ်တဲ့ရာမမင်းမြတ်ကိုတထောင်များလောက်သောအပြစ်ကိုကျွန်ုပ်ပြမမိဒီကိုသိခံတော်မူပါအရှင်မြတ်ဖျားဖြစ်တော်မူသောကာလမှာအစနှုတ်အားအမြိုင်းနိဗ္ဗာန်ကိုစောင့်တော်မူပါလို့ဆုတောင်းကာထာရွတ်တယ်အဲ့ဒါနဲ့ဘာဆိုင်လို့လဲတင့်ဝီယာဟာဆိုင်နာဘောတရေရဒုဗုဒ္ဓဘာသာကဗုဒ္ဓဝင်မှာဒီဝတ္တကိုမင်းသားလုပ်ပြီးဖြောင်းပြန်ဆက်ပြန်ရေးကြည့်ပါလားဘလို့အထိပယ်ရရောက်ကုန်မလဲအမှုပညာသဘောကတော့ဘယ်ဘက်ကနေခန်းစားလို့ရတာပေါ့ဒါပေမဲ့နေအပ်တဲ့နေရာနဲ့မနေအပ်တဲ့နေရာဆိုတာရှိသေးရဲ့လေဒါကတော့မင်းကဘာသာတရားနဲ့လှည့်ပြောတာ ਉਹ ကွာတင့်ဝေထွန်းကပြောင်း၍ခေါင်းငြိမ်လိုက်ကျော်တက်ကတောက်လက်စာစီပေါ်လေးတူတူကိုလက်တွင်ခံရင်းမျက်မှောင်ချွတ်၍နားထောင်နေသည်အေးပါဒါကြောင့်ဆော့ဆော့ကလေးကပထမအချက်ဘာသာရေးနဲ့ကြည့်တာလို့ပြောပါတယ်။နောက်တစ်ချက်ကအမှုပညာတဘောနဲ့ကြည့်။ဒီဝိထုဟာသင်္ကေတနမိတ်ပုံနဲ့ဖွဲ့ထားတဲ့ဝိထုကွာ။ယာမဆိုတာမြင့်မြတ်မှန်ကန်ခြင်းရဲ့သင်္ကေတ။တီတာဆိုတာအချစ်ရဲ့သင်္ကေတ။လက္ခဏာကဖြူစင်တဲ့မြစ်တာရဲ့သင်္ကေတ။တတဂီရီကစိုးသွမ်းရုံမှမိုင်မဲခြင်းရဲ့သင်္ကေတ။မင်းတစ်စက်လုံးကိုပြန်ဖက်ကြည့်။ဖက်လေသဘောပေါက်လေဖြစ်လိမ့်မယ်။အဲ့ဒီမှာမင်းကတသဂီရီဘက်ကနေရက်ကြည့်လိုက်ရင်မင်းရဲ့အမှုပညာဆိုလိုချက်စေတနာဟာဘလို့ဖြစ်သွားမလဲဆရာကိုရောပြောပြပြီလားဟွန်းမပြောတော့မပြောပါသေးဘူးငါစဉ်းစားနေတော့မဲရှိသေးရဲ့နောက်တစ်ခုကဒီဇက်မှာအရေးကြီးဆုံးဆိုလိုတဲ့အချက်ကိုငါသိတဲ့ဘောကြရတယ်ဘာလဲဆိုတော့အမှန်တရားဆိုတာကာယကရှင်နှစ်ဦးတည်းသိုံလက်ခံယုံနဲ့မရဘူးအမှန်တရားဆိုတာအများမြင်တာထင်တာရှိရမယ်ဆိုတဲ့အချက်ပဲတရေကခေါင်းဆက်၍မင်းပြောတာစိုးတော့မစိုးဘူးဒီလိုလောက်ကွာမင်းစင်တင်မဲ့ဇက်ကိုတိတိချာချာရေးလိုက်ပြီးတော့ဒိုးထပ်ပြီးဝိုင်းစဉ်းစားကြသေးရပေါ့နမေရောပြေးပြီလားကျော်တက်ကဝင်မေးသည်တင့်ဝေထွန်းကခေါင်းညှိပြ၍ငါစင်းတော်စဉ်းစားပြီးပြီတစ္ဆာလို့ပြင်ရင်ကောင်းမလားလို့ကျော်တက်ကသူ့စကားကိုခေါင်းတညင်ညင်စဉ်းစားရင်ပဇမထဝမီကိုထက်ပြန်တလဲလဲရွတ်သည်ထို့နောက်ဖြတ်ကနေသူ့ကိုပြန်ကြည့်၍ဟဲ့ကောင်တစ္ဆာအစားယာဝနာကိုအောင်နိုင်ခြင်းဆိုပိုမကောင်းဘူးလားဟာကောင်းတယ်ကျော်သက်အရာပိုကောင်းတယ်မြောက်လေသည်ပို၍အေးမြလာသည်အပြင်ဘက်၌မိုးဖွဲဖွဲချလျက်ရှိသည်အဆောင်ပြတင်းမှနေ၍အင်းရကံကိုမှုံဝါးဝါးမြင်နေရ၏အင်းရလမ်းပေါ်တွင်ထီးတလက်ကိုနှစ်ယောက်အပြူ၍မလုံးမလဲရှောင်နေကြသောအတွဲတွဲနှစ်တွဲမှပါရှင်းလင်းနေသည်နှွယ်တက်ပြင်းချလာ၏တက်ပြင်းချလာကြည်လားနှွယ်ဘာလဲဒီနေ့မောင်တော်ဖျားအခစားမဝင်မှစိုးနေလို့လားမမတေးဤစကားကြောင့်နှွယ်ပါပြင်ကလေးရက်တက်သွား၏ရှက်တော်အပြုံးနှင့်အတူမဟုတ်ပါဘူးမမတေးကလည်းအမဲဘာမဟုတ်ပါဘူးလဲအစောကလေးကမမတေးကြည့်နေတယ်နှဲ့မျက်လုံးတွေလမ်းမပေါ်ကြည့်ရောက်နေရပဲပြီးတော့တက်ပြင်းတခြားခြားနဲ့ဟာမမတီကလည်းတော်ပါတော့ဟုတ်လည်းမဟုတ်ပဲနဲ့နှဲ့ကြည့်ရကဒီကနေကြည့်ရင်အင်းရရေပြင်ကတိတ်လာလို့ပါတိပါဦးတော့မမတီထင်တာကနှဲ့တရာသုံးခွာရုံကလွမ်းစရာလေးကိုများတတိယပြီးအခုနေအင်းရကံပြီးမှသုံးခွာရုံကလို့နှစ်ယောက်သားဖတ်ပြီးအမဲမမတီမကောင်းဘူးကွာတော်တော့နှဲ့ရှက်လာပြီမမတီစကားမဆုံးခင်နှွယ်ကမမတီပါဇက်ကိုလှမ်းပေး၍ခြေထောက်ဆောင်ပြော်လာ၏မမတီကရင်နေလိုက်သည်ပြီးမှဘလို့လဲနှွယ်မမတီကိုတော့ရှက်မနေနဲ့နော်မမတီကအထွန်းကိုဆိုလဲမောင်လေးလိုခင်နေသူနှွယ်ကိုလည်းညီမလိုချစ်နေရဲ့သူနှွယ်နဲ့အထွန်းတို့အချိန်ကြီးဘလို့လဲနှွယ်နှကန်ဆူယောင်ယောင်ဖြစ်သွား၏မမတီပေါင်ကိုလည်းလှမ်းရှိုက်လိုက်ရင်လှုပ်ပြန်ပြီးမမတီကလည်းနွေနဲ့ကိုထုံးကတငယ်ချင်းတွေပါလို့ပြောထားပြီပဲဥစ္စာတငယ်ချင်းဟာတငယ်ချင်းပဲပေါ့ကောင်းမလေးနော်မိုးရွာနေတယ်ညာပြောရင်မိုးရွှေပြစ်ချလိမ့်မယ်ဒါဖြစ်ရင်ဘာဖြစ်လို့မမတီအခန်းထဲဝင်မလာခင်တုန်းကညာစင်မခွာပါပဲမကြမီပဲမောင်မြဲနှစ်လရှိမိနွယ်မှာမောင်ရဲတနာ ਈ ပဲမောင်နဲ့ချစ်ပြရစီလို့တချင်းဆိုနေရလေနွယ်မှာမျက်လုံးလေးဝိုင်းခနေဖြစ်သွား၏ချက်ချင်းပင်ညနာလေးမဲ့၍ပြောင်းရင်မမတီရင်ခွင်နဲ့ကောင်းဝင်ဝေးလိုက်သည်မမတီမကောင်းဘူးကွာနှဲ့ပါသားနယ်လျှောက်စုံနေရကိုခုနထောင်နေပေါ့ဟုတ်လားမမတီကသူ့ရင်ခွင်ထဲမှာနှဲ့ကောင်းလေးကိုလက်ဖြင့်တပ်ရင်း
မရှက်ပါနဲ့နှွေရနှွေတို့ရင်ထဲမှာဘာဖြစ်နေလဲဆိုတာမမတီတီးပြီးသားပါနှွေနဲ့အထွန်းကိုမမတီလောက်ဖြစ်စေခြင်းနဲ့လူလောကမှာရှိမှာတောင်မဟုတ်ဘူးတကယ်ပါအထွန်းကလည်းနှွေကိုတိတ်ချစ်တာပါမမတီနှစ်သိမ့်စကားကြောင့်နှဲ့ကောင်းလေးမော့လာသည်ရှက်ရိတ်မဝင်သေးတော့လဲနှဲ့မျက်လုံးလေးသည်ဝင်းလဲ့နေ၏ကိုထွန်းကမမတီကိုဘာပြောလို့လဲခုတော့ဘာမှမပြောပါဘူးဟိုတုန်းကပေါ့နှွေချောင်းကိုမရောက်ခင်ကအဲ့ဒီတော့ငါမမတီကသူ့အကြောင်းမသိရနဲ့ဟိုကောင်မလေးနဲ့စဒီကောင်မလေးနဲ့စလောက်တာဒီတော့သူကပြောလဲစစကားကိုရိပ်၍မမတီကနှဲ့ကိုအကဲခဲ၏နှဲ့ကမျောလင့်တကြီးနားထောင်နေရမှမမတီစကားပြတ်သွားသည်ဖြင့်မျက်လွာပင်ကြည်သည်မမတီကပြုံးကြည့်နေသည်ဖြင့်ပြောလေမမတီအဲ့ဒီတော့သူကဘာပြောလဲဘာပြောရမလဲကျွန်တော်မှတခြားချစ်ရှာလို့ရှိပါဦးမမတီရဲ့တဲ့ကျွန်တော်မှာအငယ်လေးကလေးကချစ်ခဲ့ရတဲ့သူရှိပါတယ်တဲ့အဲ့ဒီနွယ်ဆိုတော့ကျွန်တော်ချစ်သူတက္ကသိုလ်ရောက်လာမှမမတီကျွန်တော်ကိုစချင်တိုင်းစားတဲ့နွယ်နှခမ်းလေးစူသွားသည်ဆော့ဆော့ကရှက်ခဲ့သောအဖြစ်ကိုမိသားဟန်တူသည်မကြည်မနက်လေးတန်းဖြင့်အလကားပါမမတီလူကပြောတော့တာမူလာခဲ့လားအခုကျတော့သူကအထာကြီးနဲ့နွယ်ကပဲစပြောအောင်စောင့်နေရလားမသိဘူးနွယ်စကားကြောင့်မမတီကပြုံးလိုက်မိ၏အခုတော့လေရိုက်မစစ်ရပဲနဲ့အလိုလိုပွင့်အံလာတော့နှဲ့ကိုကြည့်ရင်ဒီလိုလောက်ပါလားနှဲ့ကသူ့ဘက်ကဒီလိုဈေးကင်နေရင်သူမခံချင်းမခံတာဖြစ်အောင်တခြားတယောက်နဲ့မတိမတာတွဲပြလိုက်ပါလားဒါဆိုဒီကောင်ဥနှုကျွဲခတ်ပြီးဥရားဖာရဖြစ်လာမှာနှဲ့ကခေါင်းကိုဖြင်းညင်းစွာခိုင်ရန်လိုက်သည်ပြီးမှအတန်တူတူဖြင့်ဒီလိုတော့လေနှဲ့မလို့ချင်ဘူးမမတီးရတခြားတယောက်နဲ့တွဲပြလောက်အောင်လေနှဲ့မှာတတ်တိမရှိဘူးပြည့်ရဒီလိုကိစ္စမျိုးမှာသူအထင်လွဲတာကိုနှဲမခံနိုင်ဘူးတော်ကြစီးရွတ်ပုံလေးကုံမှာခတ်မှာဒါဖြင့်လည်းမထူးပါအောင်နှဲရနှဲကပဲစပြီးဖွင့်ပြောလိုက်ပေါ့နှဲရှက်လဲရှက်ပါရဲ့ရှက်လဲမရှက်ပါဘူးကိုထွန်းကိုချက်နေမိပါပြီလို့နှဲမျက်နှာလေးရဲကနေဖြစ်သွားသည်အိုးအဲ့လိုတော့နှဲတက်တက်လုံးဘရောမှမလုပ်ဘူးစေးပြတ်တယ်ဘာဖြစ်လဲမမတီရဲ့ तू မပြောလဲနေပေါ့သူတော်မှနေနိုင်သေးလားနွေကဘာဖြစ်လို့မနေနိုင်ရမှာလဲတော်ကြဟိုကနောက်တယောက်နဲ့တွဲခုတ်သွားလို့ခတ်နေအောင်မယ်နော်ဒီကောင်ကလည်းရုပ်ကလေးသာချော့ချော့အပြောကကောင်းကောင်းနဲ့ဆက်ဆက်လူတစ်ယောက်ယောက်ကအတင်းကတားနဲ့နှပြကြီးအောက်သွားမရှိဖြစ်ပြီးတဟိဟိနဲ့ပါသွားရင်ဘယ်နဲ့လုံမလဲဘယ်နဲ့မှမလုံဘူးမမတီဒါမျိုးကတော့နွေကနည်းနည်းမှဂရုမစိုက်ဘူးသူ့မှနွေကိုမချစ်တာနွေကဘာလန့်နေအောင်မှာလဲမမတီကအာရပါရရေသည်ရဲ့ရင်နဲ့နှဲ့ကိုလေးကိုလည်းတိုင်းဖက်ရင်ဒီလိုမှပေါ်နှွေရရာမစက်ထဲမှာတီတာဒီဘီကဘာပြောဘူးတယ်မှလဲသူ့ကိုတင်းယူဖြီကတော့ကဥယင်ထဲမှာထထဂီရီကဖန်ထားတော့ဟနုမန်ရောက်လာတယ်သူဒီကနေလွအောင်ခေါ်သွားမယ်သူ့ပခုံးပေါ်ကလိုက်ခဲ့ပါလို့ပြောတော့တီတာကမလိုက်ဘူးတဲ့သူကရာမကလွဲလို့ဘသူကမှတီတာကိုင်းတာခွင့်မပြုဘူးတဲ့ထထဂီရီတော့အတင်းအနိုင်ထက်ယထားပေါ်ဆွဲတင်လို့လက်နဲ့ထိလိုက်ရတာတဲ့နေပါစေသူကဇာမရီမျိုးအတက်တာအတိခံမယ်အမွေးတပင်အကျွတ်မခံဘူးလို့ပြောလိုက်တယ်အဲ့ဒါမိမမာနာပဲအတက်တာအတိခံအမွေးတပင်အကျွတ်မခံနဲ့ဘယ်တော့မှအောက်ကျမခံနဲ့မမတီစကားကြောင့်နှွေကရေလိုက်သည်မမတီကိုလည်းပြုံးတုံတုံကြည့်၍ဒါဖြင့်ဟိုနေ့ကမမတီအဆက်ကြီးစိတ်ကောက်တော့မမတီဘာဖြစ်လို့လိုက်ချော်နေရလဲမမတီမျက်နှာပြုံးဆက်ဆက်ဖြစ်သွားသည်เออအရာပြောမလို့ဒါကတော့မမတီကပြောတာဆက်ပြီးမှတာမိမဆိုတာဇာမရီမျိုးအမွေးတပင်အကျွတ်မခံနဲ့ကျွရင်တပြုံလုံးကျွတ်တပင်မှချမ်းမထားပြစ်ခဲနဲ့လို့ဟာမမတီကလည်းအခဲထဲတွင်ရေတံလေးများညံသွား၏အပြင်ဘက်တွင်မိုးရိပ်မရှိတော့အပြင်ဘက်တွင်မိုးဆဲသွားသည်ကိုမြင်လိုက်ရ၏တို့တော့လက်မနှာဤကိုငုံကြည့်လိုက်သောအခါ6နာရီခွဲနေပြီကိုတွေ့ရသည်ဒီနေ့အဖို့မျောလင်းချက်ကုံဆုံးသွားပြီဖြစ်သဖြင့်ရှင်တဲနိုင်လက်ဟာသွားသည်သူမျက်နှာရိပ်မျက်နှာကဲကိုအကဲခတ်မိသောကြော်တက်ကလန့်ကြည့်၍ပြုံးလိုက်သည်ဆရာဦးစိုးလင်ကစပွဲတောင်စုံနှင့်တင်ထားသောစေဘော့လိတ်တို့ကိုကောက်ယူဖွာရှာရင်းမဆိုးဘူးကွာမင်းရွေးထားတဲ့ဇက်ကလေးတခုတော့ရှိတယ်တင်ပြပုံတော့နည်းနည်းခရူးဆိုင်ပေါ့ကွာရှေးမူလည်းမပြတ်စင်နဲ့ခင်မြဲစင်နဲ့လည်းအဆင်ပြေအောင်ပေါ့
တညာနေလုံးဆင်းနွေလာတော့တင့်ဝေထွန်းဤရာဝနာကိုအောင်းနိုင်ခြင်းကာဇက်နှင့်ပတ်သက်၍နှီးကောင်းချုပ်လိုက်သလိုဆရာဦးစိုးလင်ကအဆုံးသက်စကားဆို၏တင့်ဝေထွန်းကခေါင်းညိတ်ပြီးဟုတ်ကဲ့ဆရာကျွန်တော်လည်းဒီအတိုင်းပဲစူးစမ်းထားပါတယ်ကျွန်တော်စဉ်းစားထားတာကစက်ကောင်တွေကိုရှေ့မှုမပြတ်ဝတ်စားပြီးစက်ကြီးလည်းမပြတ်အောင်ခက်လဲမိအောင်နောက်ခံစကားနဲ့တရုပ်ဖော်မလားလို့တခမ်းရံအော်ပရာဆန်ဆန်ပေါ့ဆရာကသူပြောသည့်ပုံစံကိုမျက်လုံးတည်းမြင်အောင်ကြည့်၍ကောင်းတဆက်ဆက်ညိတ်သည်ဒါအပြင်ယာမတို့လက္ခဏာတို့ကညနေဖုံးဆွရမှာပေါ့ကျော်တက်ကဝင်မေး၏ဒါပေါ့ဒီဆက်ကယာမဆက်ရဲ့အပိုင်းစာပဲဟာယာမဆက်ထုံးစံအတိုင်းလောက်ရမှာပေါ့အေးမင်းတို့ပြောမှာငါမျက်စီတဲ့ပုံပိုးပေါ်လာတယ်လောက်ကွာတတိချာလေးကယူဆိုင်လို့ဆက်ဆောင်နေရောရွှေ့ပြီလားကျွန်တော်စဉ်းစားနေအောင်မယ်ဆရာတီတာဒေဝီနေရာကတော့ရွေးပြီးရောပေါ့အကြောင်းအတိဖြစ်နေတော့ဆရာကရေရွေးမိလိုက်သည်တင့်ဝေထွန်း၁၉ရက်ခန့်ဖြစ်သွား၏ဆရာဦးနဲ့တိုင်ပင်ပြီးမှလုံပါပါဆရာရဲ့ကြောတက်ကအနားမှထိုင်ရင်းရေသည်ဆရာဦးစိုးလင်ကကြောတက်ကိုမျက်စိတစ်ဖက်မှိတ်ပြ၍တိုင်ပင်လဲဒီအတိုင်းပဲဖြစ်ရမှာပေါ့ကွာနော်မဟုတ်ဘူးလားကြောတက်ဆက်ဆရာကတင့်တော်လို့ရွေးထားပြီးပြီပဲ။ဒါပေါ့ဆရာရဲ့ဆက်ဆရာကစိတ်တိုင်းချမှလည်းဖြစ်မှာပေါ့။ကျွန်တော်တို့ကတော့အလွန်ဆုံးပါရမှာဟာနုမန်ထပ်ပို့တော့မယ်မထင်ဘူး။ကျော်တက်ကညင်းညင်းညူညူပြောသလိုနဲ့တင့်ဝေထွန်းကိုလှမ်းရှည်သည်။တင့်ဝေထွန်းကတီတာနီတီတာဒေဝီနေရာတွင်နှဲ့ကိုရထားကြောင်းသိရတဲ့ဖြင့်တမင်စနေကြခြင်းဖြစ်သည်။တင့်ဝေထွန်းရယ်လိုက်သည်။ဒါကတော့ကျော်တက်ရငါကနှဲ့ကိုရွေးချင်လို့ရွေးရတာမဟုတ်ပါဘူး။ဒီတက္ကသိုလ်တစ်ခုလုံးမှာတီတာဒေဗီလိုလှတာတီတာဒေဗီလိုတစ္ဆာရှိတာနှဲ့တယောက်တည်းရှိနေလို့ပါ။ခွေးကကို့ဟာကိုပို့ပြီးမင်းသမီးတင်ပွဲထုတ်တာမဟုတ်ဘူး။ဒီပြင်လူတွေမစော်ကားနဲ့ငါအမြင်ကက်လာရင်ရှာမနေရငါဝင်ကပြစ်လိုက်မှာသိရဲ့လား။တင့်ဝေထုံကကြပြကြရလက်ကသည်။နို့နို့ဒါတော့တီးခန့်မင်းတိတ်မင်းသားလှုပ်ချင်ရင်လက္ခဏာနေရမှာငါထားပေးမယ်။ရမနေရာကမရတော့ဘူးเนาะအဲ့နေရာကငါကလွဲပြီးဘယ်သူမှမကတင်ဘူးလို့ငါဆုံးဖြတ်ပြီးပြီအဲကြီးကျယ်လိုက်တာမင်းကဘလောက်မြန်ဆက်ရည်ဝနေလို့လဲစင်ပေါ်ဖြစ်ဖြစ်မြတ်မြတ်မတက်ဘူးတဲ့လူကတင့်ဝေထွန်းရယ်လိုက်သည်ဆရာကတော့ပြုံး၍သူတို့နေရာကိုအခဲခန့်နေ၏တင့်ဝေထွန်းရေတန်ချာမှဒီနေရာမှာငါကငါရွေးရတဲ့အကြောင်းကတရုပ်ဆောင်ကောင်းတာမကောင်းတာနဲ့ဘာမှမပတ်သက်ဘူးတခြားဆက်ဆိုရင်လဲစင်ပေါ်ငါတက်မှာမဟုတ်ဘူးအခုကရာမနေရဆိုတော့ကောင်းစွတ်ကလည်းဆွထားရလို့ပြီးတော့ဘာဖြစ်သေးလို့လဲဘာမှမဖြစ်ပါဘူးဇလန်းရနောက်ပိတ်ဆုံးမှာရာမကတိတကိုမီးပုံထဲကနေဆွဲတင်တော့လက်ကိုကင်ပြီးဆွဲတင်ရမှာအေးနှွက်လက်ကိုတခြားလူကင်မှာဆိုးလို့ဟာခွင်းမှသာဆရာဦးစိုးလင်ကလှုပ်ခနဲထားစေဤသုံးယောက်သားရေလိုက်ကြသည်ရှေးသာရေလိုက်ရတော့လေတွင်ဝေတွင်မျက်လုံးတဲတွင်ဒီနေ့သူမသွားလိုက်ရသည်ရတနာဆောင်ဧကန်းနှင့်ပေါတီတော်လေးကိုလှမ်းတတိယလာ၏ဒီနေ့ဖို့တော့ကိန်းနေရာချောင်းချဆက်ပင်ကတော်မီတကားဒီညကစပြီးရက်ပေါင်း900တော့ငိုရအောင်မယ်နဲ့တူတယ်ဆရာဦးစိုးလင်ထမပြန်လာကြ၍ကျယ်စင်ရှိရောက်တော့အခါတွင်ဝေထုံးကဆက်ဖြဲဖြဲလှုပ်၍ကြောတက်ကိုပြောလိုက်သည်တညဝေးရာနှင့်ရှက်ပေါင်း900ဆွေရသည်ဆိုသောကိန်းနီယာချောင်းချဆက်ကိုရည်ရွယ်ပြောလိုက်မှန်းသိသောကျော်တက်ကမျက်ဆောင်ထိုး၍တိတ်အပေါ်ရင်မပြောနဲ့တင့်ဝေကြာတော့ဘေးကလူကနည်းနည်းချင်းလာပြီလွမ်းတာကိုကဒီနေ့ညနေမတွေ့လိုက်ရအောင်ဘလောက်ဆွေးဖို့ကောင်းလဲအော်ဆွေးရဆိုတာသမီးအစားတွေလောက်ကမင်းကကြီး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 ဆွေးသလေးပါလေးပြောရအောင်မင်းနဲ့နွယ်ကရည်စားမို့လားမပြောလိုက်ချင်ဘူးရည်စားစကားတခွန်းတောင်ဖြစ်ဖြစ်ညံ့ညံ့မပြောရတဲ့ကောင်ပါများတီတချာတွင်ဝေထွန်းအဆိုင်ကိုတက်တက်လာထီသည်အင်ခနဲ့မမီယုံတမဲခန်းလိုက်ရ၍ဟာမင်းတတော်အောက်တန်းကြာသည်ရပဲကြောတက်ရချစ်တယ်ဆိုတာဘဇက်ကပြောမှလုံလောက်တာမဟုတ်ဘူးကွာဗါရဲဖွင့်မပြောလဲရင်ထဲကနေတိပါရဲဘာညာကြပြားလေးတွေမဖတ်ဘူးလားကြောတက်မျက်နှာရှုံ၍ခေါင်းကိုတွင်တွင်ခါသည်လုံမနေနဲ့ဟိတ်ကောင်းကြပြားလေးဝိထုတွေကအချောင်းနေလာမပြောနဲ့ဟိုကသူ့ဟာသူသူ့ဆိုင်ကူတွေကနေပြောချင်တယ်လို့ပြောလှုပ်ချင်တယ်လို့လှုပ်နေကြတာအပြင်မှာလာပြီးရင်ဝယ်အစင်ကွဲခင်းနေခြင်းမဲ့တခင်ရဲ့လှုပ်နေရင်
တမင်အမြဲအစင်လွဲမကျင်ပဲနေလို့မင်းဖင်ပြဲသိနေလိမ့်မယ်ဒါတက်ကတူกว่าဘာအောင်မင်းနေလဲကြော်တက်လက်တံပြောင်းနေတဲ့နေ့အမြတင့်ဝေထွန်းလှိန်ခံနေရသည်ဒီအတိုင်းဆက်ပြောနေရင်ထက်နာတော့မြည်မှုအသာငြိမ်နေလိုက်သည်ကြော်တက်ကတော့အရှိန်မပြေသေးလေတံပင်မလျှော့ဆက်တွေ့မြဲတွေ့ဤငါတကယ်ပြောတာတင့်ဝေမင်းခုလုံနေတဲ့ပုံစံကြီးကမဟုတ်သေးဘူးပြောစရာရှိပြောလိုက်တာမဟုတ်ဘူးဘာလဲအဆောင်ညနေတိုင်းသွားဟုတ်ပြောဒီပြောလောက်ပြန်လာနဲ့လင်ညာကဣပါနီယာကိုဝါတရိုက်ောက်ဝါတရိုက်လောက်ကနေပြီးညှောနေတဲ့ခွေးဝဲစားကြနေရပဲပြန်ပြန်မမြောက်တင်စားလိုက်တော့ဥပမာနဲ့ဥပမေယကြောင့်တင့်ဝေထုံမျက်နှာရှုံသွားသည်အချစ်ရဲ့ကြောင့်လှလှပပလေးပြောတဲ့နေရာမှာဥပမာပေးလှသမ်းမှာကြောတက်ရမင်းဟန်ကအိမ်သာလေးကပဲမထွက်တော့ဟိတ်ကမရှိနဲ့ဥပမာဆိုတာအတိတ်ပဲနှိစက်ဖို့အရေးကြီးတယ်ငါပြောတာမင်းနားလေမဟုတ်လားပြီးတာပဲအေးပါကြော်တက်ရနားလေပါလေမင်းပြောတာကိုလည်းငါလက်ခံပါတယ်ဒါပေမဲ့ကြော်တက်ကတုတ်ဒါပေမဲ့ကြောင့်ဖြတ်ကနေလှမ်းကြည့်ပြီးတင့်ဝေထွန်းကကမန်းကရန်လက်ကပြပြီးနေပါအောင်ငါပြောပါအောင်မယ်မင်းကလည်းငါတွေ့ဖို့ပဲကြံနေရတာပဲငါစကားဆောင်အောင်နားထောင်ပါအောင်မင်းလောက်တာနဲ့စကားတောင်ဘယောက်သွားမှမသိတော့ဒါပေမဲ့ကွာဒါပေမဲ့အဲဟုတ်ပြီဒါပေမဲ့ငါနှွဲကိုပြောဖို့ကိစ္စကြတော့ထင်သလောက်မလွယ်ဘူးဖြစ်နေတယ်ကျော်သက်ဘာမလွယ်စရာရှိရလဲကွာဟာရှိရပေါ့သူငါ့ကိုခင်တာကဟိုးငငယ်တော့ငါတငယ်ချင်းမို့ဒီလောက်ရရင်နီနီဆက်ဆန်တာကွာဒါကိုငါကချစ်ချောင်းချိုက်ချောင်းပြောလိုက်ရင်တမျိုးဖြစ်သွားမှာငါစိုးရိမ်နေစိုးရိမ်နေလို့မတုံးပါနဲ့ကြောက်တယ်လို့တုံးပါမကြည့်မလင်လေတန်နဲ့ပြောလိုက်တော့ချော့တက်စကားကြောင့်တင့်ဝေထွန်ပြောင်းလိုက်သည်အေးပါထားပါငါကြောက်တယ်ပြီးတော့သူနဲ့ငါပြန်တွေ့တာဘာမှမကြသေးဘူးအလော30လောက်လိုက်လို့မှားသွားမှလဲစိုးရင်အဲကြောက်တယ်ငါຫນွေနဲ့ပတ်သက်လို့မှားမခံရဲဘူးကွာတသက်မှာတခါပဲချက်ဖူးရဲအချက်မလို့နည်းနည်းမှအထည်အပွန်မခံချင်လို့ပါအဲ့ဒါနဲ့သူများလက်ပါသွားလို့ဟုတ်ပေဖြစ်နေမယ်အဲ့လိုဖြစ်တာတော်သေးတယ်ချော့တက်ငါဖွင့်ပြောလိုက်လို့ငါ့ကိုမချစ်ဘူးဆိုမှငါယဉ်ကျိုးမှာဟမ်မင်းဟာတမျိုးပါလားဟုတ်တယ်ကျော်တန်ငါကလူတမျိုးငါအစ်ကအဲ့လိုပဲတခြားလူတွေနဲ့ရှင်လာရင်တမျိုးဖြစ်ခြင်းဖြစ်နေလိမ့်မယ်အခန်း30ရွှေရတူ၏ရဲအငွေသည်တက္ကသိုလ်များအားလုံးကိုနှင်းနှင်းအတူလွှမ်းခြုံအောင်မူထား၏ရွှေရတူအချိုးစားဆောင်များတက္ကသိုလ်ဘောင်းဆောင်တွင်ပလူပြန်၍ထွက်နေသလိုရွှေရတူတွင်ပါဝင်လှူရှားကြမည်အစီအစဉ်များကလည်းတနေ့ထက်တနေ့တိုင်းမြိုင်လာကြသည်ရန်ကုန်တက္ကသိုလ်150ပြည့်ထိမ့်မှအခမ်းအနားကျင်းပရေးမဟုကော်မတီကလည်း1968ခုနှစ်ကစ၍ဖွဲ့စည်းခဲ့သောရန်ကုန်တက္ကသိုလ်သမိုင်းပြည့်စုံရေးကော်မတီရန်ကုန်တက္ကသိုလ်150ပြည့်ထိမ့်မှစားဆောင်များထုတ်ဝေရေးကော်မတီရန်ကုန်တက္ကသိုလ်150ပြည့်ထိမ့်မှမှတ်တမ်းတင်ပြပွဲကော်မတီပြန်ကြားရေးကော်မတီစသည်တို့ဖြင့်အနီးကပ်လှူရှားမှုများပြုလုပ်နေကြပြီဆက်စင်ဆောက်လို့ရေမဝပြင်စင်ရေးသမားများကလည်းစက်မှုတက္ကသိုလ်မှပြည်သူ့ကကြောင်းသားများနှင့်ပူးတွဲ၍လှူရှားနေကြရသည်1980ဒီဇင်ဘာ1ရက်နေ့တွင်မှစတင်ကျင်းပမည်ဖြစ်တော်လဲတက္ကသိုလ်တိုင်းတွင်နှစ်စာကလေးကကြိုတင်ပြင်ဆင်ခဲ့ကြ၏ယခုနီးကပ်လာသောအခါ၌မူကြောင်းသားအလုံးဆရာအလုံးတက္ကသိုလ်နှင့်ပတ်သက်သူအလုံး၏စိတ်များ၌ရွှေရတုသားလျင်စိုးမိုးနေတော်သည်တဲ့ပုတ်ပင်ဦးကြီးပင်ရွှေရတုကြောင့်ပြန်လည်နှုတ်ပြလာလျက်တက်ကြွလန်းဆန်းနေ၏ပြည်ထောင်စုစီလုံးညညွတ်ရေးစိတ်တက်ဖြင့်150ပြည့်ပွဲဆင်နွှဲကြကမာရွေအဝိုင်းကြီးနားရောက်သောအခါပွဲတော်အချို့ပိုစတာကြီးမှစလုံးများကိုထင်ကနေမြင်လိုက်ရသည်နယ်ဦးတော်တိတ်ကန်ကောင်းတာပဲနော်ရွှေရတုပဲလှုပ်တဲ့နှစ်ကိုမိယုံလီတက္ကသိုလ်ရောက်လာတယ်နှက်မျက်နှာတွင်တကယ်ပင်ချိန်နှက်နေသောအရေးအယောင်လေးမြင်ရ၏တင့်ဝေထွန်းကပြောင်းရင်မိယုံတင်ဘက်ကမလဲနှွေရရွှေရတုပဲမှမင်းသမီးအောင်လှုပ်ရသည်လားနောက်ကြတော့သားသမီးတွေပြန်ကြွားရတာပေါ့။အိုးကိုထွန်းကလည်းတင့်ဝေထွန်းစကားကြောင့်နှက်မျက်နှာတွင်ရှိတ်ရိတ်ပြေးသွားသည်။သူ့လက်မောင်းကိုလည်းမမိမကန်းရိုက်လာ၏။သူကရေရင်အဟုတ်ပြောတာနှွေရနောက်တက္ကသိုလ်85နှစ်မြောက်တို့ရှားပြေးပွဲကိုလုပ်တဲ့အခါကျတော့150ရွှေရတုပွဲတွင်တက္ကသိုလ်အနုပညာအသင်းမှတင်ဆက်သောအစီအစဉ်များအနက်ရာဝနာကိုအောင်နိုင်ခြင်းကစားတွင်တီတာဒေဝီအဖြစ်ရုခဗီရာပထမနှစ်ကျောင်းသူမဲမြမြတ်ွယ်ကတရုတ်ဆောင်ခဲ့သည့်ဘာညာနှင့်မှတ်တမ်းတင်ထားမှာတင့်ဝေထွန်းက
မနေ့ကမှခေါင်းစဉ်ပြောင်းလဲလိုက်တော့စက်နမဲလေးကိုတမင်ထည့်ပြီးပြောလိုက်။အော်ဒါဖြင့်ကိုထုံးကရောတူတူပဲပေါ့ကိုကြတော့ရမပေါ့။နှဲ့မြန်ဆောင်လေးတစ်ခုသူစီလှပစွာရောက်လာသည်။ကဲပါပောက်ကရတွေလျှောက်ပြောမနေပါနဲ့လမ်းလေကြီးကိုတော်ကြကားဝင်တို့လိုရွှေရတုမာတော့မပါလိုက်ရပဲဖြစ်သွားမယ်။ပြောရင်နဲ့ငွေကဘယ်ဘက်သို့လှမ်းကြည့်သည်ကားအနေငယ်ပြတ်သွားသဖြင့်နှစ်ယောက်သာခက်တွက်လေးလမ်းကိုပြက်ကူလာ၏ထိုအချိန်ကကားများသည်လက်ဝဲပတ်ကပ်၍မောင်းနှင်နေဆဲဖြစ်၏သူတို့နှစ်ယောက်သည်လည်းတငယ်ချင်းများသာဝတ္ထုရဲ့အပိုင်းသုံးအခန်း၁အခုချိန်ကစပြီးရန်ကုန်တက္ကသိုလ်အနုပညာအသင်းရဲ့တင်ဆက်မှုစီစဉ်တစ်ခုဖြစ်တဲ့ရာမနာကိုအောင်နိုင်ခြင်းအော်ပရာနဲ့ဖျော်ဖြေပါတော့မယ်ရှင်တတ်တူလိုင်တန်ပါနေသည့်အစီအစဉ်ကျင်းညာသူ၏အတန်းသည်ဝိဇာခမ်းမရှိမှနေ၍ဘယ်နှင်းသဖြင့်အစအိုတိတ်ပံခမ်းမအပန်းချီရိုက်တာတို့၏နေရန်များတွင်ပဲ့တင်ရိုက်သွားသည်ဒုရိယဝိုင်းမှလေမောကရိယာလွန်မှုသောကိတတံမြန်မြန်တစ်ခုထွက်ပေါ်လာ၏ပရိသတ်များအလုံးတပြိုင်တည်းလိုလိုငြိမ့်သက်သွားသည်စင်တစ်ဖက်တစ်ချက်မှမိမောင်းတံတစ်ခုသည်ဂရိဘာအနီပြီးဖုံးကား၏ဗဟုနီယာကိုတပြိုင်တည်းရောက်ရှိလာ၏ကိတတံများတဖြည်းဖြည်းတုန်ညင်သွား၏လေးစားအစွာသောရွှေပွဲလာအပရိသတ်များခမအောင်မြင်ပြီးသားသောယောက်ျားတန်တတန်သည်ဒီဇင်ဘာညအေးအေးလေးသို့ဆေးဆေးပန်ပန်ဝင်ရောက်လာသည်ပရိသတ်အားလုံး၏အာယုံကိုစူးစီးဆွဲငင်ထားလိုက်နိုင်သည့်အတန်းအခုကျွန်တော်တို့တင်ဆက်မယ်ရာဝနာကိုအောင်နိုင်ခြင်းအမည်ရှိတဲ့တရုတ်ဘော်ကာကွယ်ဟာတကယ်တော့ရာမဇတ်တော်ကြီးရဲ့အစိတ်ပိုင်းတစ်ခုပါရာမဇတ်နဲ့ပတ်သက်လို့အများကပြောကြဆိုရမယ်ဆိုရင်လူတော်မများကရာဝနာလို့ခေါ်တဲ့တတဂီရီဘလူးကိုရာမမင်းကအနောက်စန္ဒာလက်နက်နဲ့ပစ်ခွင်းလိုက်လို့ဆယ်လုံးသောတီကောင်များမိခပြီးတတဂီရီကြဆုံတဲ့နေရာအထိပဲအမတ်တရပြောကြဆိုကြမယ်လို့အထင်ရှိကြပါတယ်။ဒါပေမဲ့တဖြည်းဖြည်းတွင်းညင်းလာသောဂီတတန်သည်တစတစနှင့်လုံးဝပျောက်ကွယ်သွား၏။အတန်ချဲစမှတလုံးချင်းပြပြတတထွက်ပေါ်နေသောကရုပ်ဖော်နောက်ခံစကားအတန်သာပွဲကင်တခင်လုံးကိုစုံမထား၏။ကျွန်တော်တို့အမြင်မှာဒီနေရာဟာရှာမမင်းကနေရာဝနာကိုလုံးဝအုတ်တုံအနိုင်ယူလိုက်နိုင်တဲ့နေရာလို့မထင်ပါဘူး။တကယ်တော့ဆက်ရည်ဒီနေရာဟာရာဝနာကြဆုံခန်းများတာဖြစ်ပါတယ်။တကယ်တမ်းကျတော့ရာဝနာဟာရာမကိုမရှုံးသေးပါဘူး။ဘလို့နင်းနဲ့မရှုံးသေးဘူးလဲဆိုတော့စကားတန်တင်လိုက်သည်နဲ့ဆုရှစွာထိုးထားသည့်ပြီးပုံကအပေါ်မှာမိအောင်များတဖြည်းဖြည်းမှိန်သွားသည်။အမောင်တဲမှဂရိဘာပိတ်ကားနေသည်တလိလိလိတ်တက်လာ၏။အမောင်များသာရှိသေးသောဇက်စင်ပေါ်မှာတခဲနဲ့ဆူညံသောအတန်များသာရုတ်တရက်ပေါ်ထွက်လာသည်အောင်မီအောင်မီတင်းယူပြီကိုအောင်မီဟဲ့အောင်တန်များဆုံးသည်နှင့်မင်္ဂလာအပေါင်းနှင့်ပြည့်စုံသောအောင်ပွဲတော်ခံဂီတတန်များညီညီပြိုင်ပြိုင်ကျူးရင်သည်စင်ပေါ်မှမိများလင်းလာ၏ပရိသတ်အိမ်မြင်ခွင်းတွင်မြစင်းရောင်မျက်နှာဖုံးနှင့်ညသားရောင်ဝတ်စုံကိုဆင်မြန်းထားသောရှမမင်းသားနှင့်ရွှေသားရောင်မျက်နှာဖုံးနှင့်ရွှေရံဝတ်စုံကိုဝတ်ဆင်ထားသောလက္ခဏာမင်းသားတို့သည်ခန့်ခန့်ညံ့ညံ့ရက်လျက်ရှိ။ရှာမမင်းသား၏ခြေရင်းတွင်မူဥခိုက်ဝတ်သားလျက်ရှိသောပိပိတနာဘလူး၊ထို့နောက်ဘလူးရံရွှေတော်များနှင့်သူ့ခြေရောင်ကွက်ပန်တုတံဘုမန်ဟနုမန်နီလာနလအစရှိသောမြောင်များရှာမမင်းသည်ညာဘက်လက်ကိုပင်မြောင်လာ၏။အချင်းပိပိတနာဤသိမ့်ယိုကျွန်းဝဲမတရားသဖြင့်မတင်သောဒုစရိုက်တရား၌ပျော်ပါနှစ်သက်လေရှိသောတတဂီရီတင်းယိုစာသည်ငါ၏အနောက်ဆန္ဒလက်နက်ဝဲအသက်သေဆုံးခြင်းသို့ရောက်ပြီးအခုကဲ့သို့ရုပ်မှသောအချင်းကိုပယ်ဖြတ်၍ချမ်းသာစွာသတင်းတီလာစတည်၍ဤတင်းယိုမျိုးကိုတင်စားလော့ညာလာစွာသောဘလူးအမတ်တို့ခြံရန်လျက်16,000မြသောဘလူးမောင်မားတို့နှင့်အတူတိဟဒနာဥက္ကင်မဝဲရှစ်စင်းသောထီးဖြူတို့ကိုဖွင့်လင်း၍အောင်စီအောင်မောင်းစော်ရွှန်းလော့ရှာစားပိတိကပိတိကိုခံယူလောက်မှန်ပါကျေးဇူးကြီးလာချောင်းပါဖျာတင်းယူစားပိပိတနာရဲဟဲ့မင်းပရိသတ်အပေါင်းဤတခဲနဲ့ကြွေးကြော်တဲ့နဲ့အတူအောင်စီအောင်မောင်းတယ်လို့တပြိုင်နက်ပေါ်ထွက်လာ၏မိအောင်မိန်သွားသည်နဲ့တင်းဝေထွန်းကခေါင်းစုပ်ကိုခဏချွတ်လိုက်ပြီးမြန်မြန်ပြင်ဟဲ့မိရခဏပဲမိန်ပါစင်ပေါ်မှလူအလုံးဒုတိယပြကွက်အတွက်အထက်ထက်လေ့ကျင့်ထားသည့်အတိုင်းကြပြားကြရာနေရာယူသည်။နွဲ့နွဲ့ရောရှေ့ရကိုထုံးနွဲ့ဒီမှာလာလာနွဲ့ဒီနားမှာနေကြောက်တဲ့တောကဥယင်ကအဆင်သင့်ဖြစ်ပြီလား
ဖြစ်ပြီးတင်ဝေရပြီ။ကျော်တက်ကအစင်းသိမ်းဖြစ်ပြီးဆိုသဖြင့်တင်ဝေထုံးကဂမန်ကလန်တိုင်ဖုံးကွယ်ရှိကျော်တက်တို့ရှိရာသို့ပြေးသည်။တိုင်ဖုံးကွယ်ရောက်သည်နှင့်ဆင်းရောက်သူအချက်ပြသည်မိခလုတ်ဖူလေးကိုနှိပ်လိုက်သည်။အားလုံး ready ။မိန်နေသောဇက်ခုံလေတို့အပြင်စုဆောင်မိမောင်တမန်ရောက်ရှိသွားပြန်သည်။တောကဥယင်အလဲတွင်ဘလူးရန်ရီတော်များချန်ရင်လျက်မွေးချွေးနေသောတိတာမင်းသမီးပုံတရံကိုပြပြတတမြင်လိုက်ရ၏ရာမမင်းဟာတင်းယူပြီကိုတင်းပြရနဲ့တိတာဒေဝီထံချက်ချင်းမလာပဲတင်းယူမျိုးရဲ့ပြည့်ရေးကိစ္စဖြစ်တဲ့ပြပြတနာကိုနန်းတင်တဲ့ကိစ္စအရင်လောက်ဆောင်ပါတယ်အဲ့ဒီအခါမှာတင်းယူမျိုးကိုမောင်တော်ရာမမင်းတင်းပိုက်လိုက်ပြီဆိုတဲ့သတင်းကြားရပေမဲ့မောင်တော်မျက်နှာကိုမဖူးမြင်ရသေးတဲ့တိတာဒေဝီခမရမှာတဲဥကျွေလူမတက်ဝမ်းနွဲပူဆိုင်နေမိပါတယ်ထိုစဉ်ဇက်ခုံပေါ်မှမိမိန်သည်တဖြည်းဖြည်းလင်းလာ၏ပရိသတ်မြင်ကွင်းထဲသို့ယရနာထန်းစဉ်ကိုတည်ဆောင်လာသောသူချိန်မြောင်အမှုပြုသည့်မြောက်တို့ရောက်ရှိလာသည်သူချိန်မြောင်မင်းကတီတာမင်းသမီးရှေတွင်ဒုတုတ်ထိုင်၍လက်အုပ်ချလိုက်သည်အလောင်းတော်ရာမမင်းကတီတာဒေဝီအားတောကဥယျာဉ်မှနေ၍နိုင်ရင်ပြင်သို့ချွားချီလာခဲ့ပါယံအခေါ်တော်လွတ်လိုက်ပါれအရှင်မင်းသမီးယရနာထန်းစဉ်ပေါ်သို့ကြွတော်မူပါတီတာမင်းသမီးကမျက်နာကိုကွယ်ဖုံးထားသည့်ပဝါဖြူစကိုဖယ်ရှားလိုက်ပရိသတ်များထံမှဝေါခနဲအိုးကြက်အတန်များချလိုက်ရသည်တီတာမင်းသမီး၏အလှသည်တက္ကသိုလ်ကျောင်းသားနှင့်ပရိသတ်များ၏အာယုံကိုဖန်ဆာဆွဲငင်လိုက်လေပြီလှလိုက်တာဒါဘယ်ကျောင်းကလဲဩမင်းကလည်းအမှတ်မိဘူးလားဘော်ဒနီဖရက်ရှာဝဲခန့်တုန်းကတနာရီတည်းချစ်ပြရစီတခြင်းနဲ့ကားတယ်ကောင်းပါလေပေါ့မျက်မျက်နွယ်တဲ့ပထမနှစ်ကပွဲကင်းအစွန်ဘက်မှအတန်တချို့တွတ်တွတ်တိတ်ပေါ်ထွက်လာသည်တီတာမင်းသမီးကယရနာထန်းစဉ်ပေါ်သို့ခြေတစ်ဖက်ကျွား၍တက်လိုက်သည်တီတာမင်းသမီး၏လှုပ်ရမ်းသွားသောဘဝစာတွင်ကျောင်းသားတချို့၏ဝိညာဉ်များတွေ့ကပ်ပါသွားပြီလားမပြောတဲ့ပွဲကင်းသည်ထပ်မံ၍တိတ်ဆိတ်ငြိမ်သက်လျက်အခန်းပြောင်တီလုံးနှင့်အတူမီးရောင်ပြန့်မှိန်သွားသည်လှလှချွတ်သက်မမြင်နေရယူတင့်ဝေထွန်းဆင်လေသို့ပြေးထွက်သွားသည်ထန်းစဉ်သိန်းထန်းစဉ်သိန်းတဖက်မှာထန်းစဉ်ကိုနောက်ဆုတ်တဲသွားချိန်တွင်အခြားတဖက်မှာနန်းရင်ပြင်ဆောင်ရောင်များနှင့်ပြည့်စည်ပြည့်စရာအချို့ကိုဆွဲလာ၏နွယ်ဆင်းသိမ့်ဖြစ်ပြီနော်ဟုတ်ကဲ့ကိုထွန်းဒါဖြင့်လက်အုပ်ချပြီးပဝါနဲ့ဖုံးကိုဟုတ်ပြီနော်ဟုတ်ကဲ့ကျော်တဲ့အချက်ပြလိုက်တော့စင်ပေါ်တော့မိမောင်မမိအောင်ပြန်ရောက်လာသည်ငါဤအသက်နှင့်တူလစွာသောတီတာဒေဝီအပေကြောင့်ငိုကြွေးပြီတနည်းဤလောကတဝဲခက်သိမ်းသောတတဝါတို့သည်ဆင်းရဲဒုက္ခကိုတွေ့ကြုံရမည်ဖြစ်၏အဘယ်သူသည်ဤဆင်းရဲမှငြိမ်းရန်ဤနိဗ္ဗာန်သို့မရောက်မီကာလပတ်လုံးဤကဲ့သို့သောဒုက္ခတို့ကိုတွေ့ကြုံရမည်သည်ဤကဲ့သို့သောဆဲ့ဤဆင်းရဲခြင်းများကိုမခံနိုင်ကြသောအဘယ်ကြောင့်တောရက်သို့လိုက်လာပြီသနည်းယခုတိတ်လော့ရံအလုံးငြိမ်းပြီတိရာဒေဝီတိတ်လော့ထိုအခါရုတ်တရက်မီးလဲမှောင်သွား၏စိတ်လှုပ်ရှားဝဲဂီတတန်နှင့်အတူစင်နဖက်မှမီးလင်းပြောင်းနှစ်ခုလည်းဝေယံလှောက်ရှားသွား၏ဝေယံလှောက်ရှားသွားသောမီးပြောင်းနှစ်ခုသည်နန်းရှင်ပြင်ပေါ်မှပရိသတ်တဦးစီ၏မျက်နှာတစ်ခုစီခုန်ပေါက်ပြေးလာသည်နောက်ခံအတန်ဖြင့်စကားပြောနေသောသူထံမှရာမမင်း၏စကားအတန်ပြန်ပေါ်လာသည်အသင်တိတာဒေဝီဖြစ်သောချစ်စိန်နှမယခုချစ်စိန်နှမလည်းငါဤထံသို့ရောက်လာပြီအသင်ဤတော်ဖြောင့်ယူသားသောတီလာတမာတိတရားကိုငါတည်တော်မူ၏ထိုသူတင်ညာတော်လေမြောက်သားတော်တိတာဒေဝီမိဖုရားသည်ရန်သူဖြစ်သောတတဂိရိလက်မှရောက်လာလျင်အစောတလင်ခေါ်တော်မူလေသည်ဟုခတ်သိမ့်သောလူအပေါင်းတို့သည်ငှာအားကဲ့ရဲ့ပြစ်တင်ပွဲရသောအကြောင်းရှိ၏ရာမမင်းဤစကားမဆုံးမီတိတာမင်းသမီးဤမျက်နှာတော်သည်မော့၍လာ၏ရာမမင်းဤစကားတန်ဆက်လက်ထွက်ပေါ်လာသည်ရင်းတို့ဖြစ်၍ကိစ္ဆာဂရီဖြောင့်မတ်သောအချင်းအရာတို့ကိုခတ်သိမ့်သောသူတို့သည်၍ချင်းမွန်ထောပနာခြင်းကထင်ရှားသောအမှုကိုပြုပါလောတိတာဒေဝီမီးရောင်သည်ပြန်၍လင်းလာ၏တိတာဒေဝီသည်ဒူးတုတ်ထိုင်နေရာမှတဝက်တစ်ပြည့်ရက်သည်လက်အုပ်ချီလျက်နှင့်အောက်ပါစကားကိုဆို၏မောင်းတော်ဖြစ်သောအလောင်းတော်မင်းမြတ်ကျွန်ုပ်သည်ခတ်သိမ့်သောလူတို့အားထင်ရှားစေခြင်းကမီးပုံကိုဆင်း၍ပြပါမည်ကြီးလာစွာသောမီးပုံကိုစီရင်တော်မူပါလောမီးသည်ဖြတ်ခနဲမိန်သွားသည်အခန်းနှင့်အရှံညင်းကြီးတောက်လောင်နေသောမိဘုံသည်အမောင်တဲတွင်ဝင်ဝင်တောက်လာ၏မိဘုံ၏အရာဟဲ့၍ဖြူသောဝတ်ဆောင်သည်နီမြန်းနေသည်မြ
ငိမ့်တက်နေသောပြိတ္တအာယုံတဲ့သို့ကြွတင်၍ထိတ်ပရကော်တာဖြင့်ဖန်ထားသောနှဲ့အတန်နှစ်ဆိုင်စွာတိုးဝင်လာသည်အရှင်သာမင်းမြတ်အကျွန်ုပ်သည်မှော်ယုံတော်ဝယ်နေသောအခါရုံမာစွာသောတတဂိရိဘလူသည်ယသိအတင်ဖြင့်ဖန်ဆင်း၍တတိဆုံးရက်ခံလာလျင်သူတော်စင်ပင်မှတ်ထင်၍တတိထွက်၍လောင်၏ထိုကာလ၌အကျွန်ုပ်အားတတဂိရိဘလူသည်အနိုင်အထက်ယထာဘောသို့တင်သည်မှတပါတစုံတစ်ခုသောအမှုဖြင့်ကိုစိတ်နှစ်ပါးတို့သည်အရှင်သာ၏တစ္ဆာတော်ကိုမဖောက်ယွင်းပါဤကဲ့သို့အကျွန်ုပ်တစ္ဆာပြုသည့်အတိုင်းမှန်ပါကဤမိဘုံသည်ရေကဲ့သို့အေးမြချမ်းသာစေတည်းနှဲ့ကိုကလေးသည်ကြောမှတိုင်ပို့ထားသောစက်ဘိန်အရှိန်ဖြင့်လေတွင်လွင့်သောကွန်းစာလေးတစ်ဖွဲမြောက်ပါသွားသည်နှဲ့ဤပြော့ပြောင်းသွားသောကိုဟန်စက်ဘိန်၏အထင်းတို့ကြောင့်လေတွင်လွင့်သွားသောနှဲ့ကိုလေးမှရောက်ရှင်အနည်းပြတဲ့ကဲ့သို့လှနေသည်ဝမ်မိဘုံနေရာမှာမိကိုယ်လုံးများဟုံးကနေထသည်လင်းလက်သောကာဗွန်မီးအရှိန်ကြောင့်ဆက်စင်တစ်ခုလုံးလင်းထိန်သွား၏မိရောင်များလင်းလာသည်ငြိမ်သာသောမိဘုံနေရာတွင်အဖြူရောင်ပရုံမှဂျာပွင့်ကြီးရောက်လာ၏ပရုံမှဂျာပွင့်ကြီးအလဲတွင်နှွယ်ကဒူးထောက်ခေါင်းငုံ၍ထိုင်နေသည်ဆင်တောင်းမှမှတ်တမ်းတင်ဓာတ်ပုံသမား၏လျှက်တစ်ပြက်မိရောင်လက်သွားသည်ဂျာပန်အလဲတွင်ချက်ချင်းထမလာသောတီတာမင်းသမီး၏ဝမ်းနည်းနေမှုကြောင့်ရမမင်းဤနှစ်သိမ့်စကားတံပေါ်လာသည်ငါဤအတန်နှင့်တူလဆွာသောတိတာဒေဝီငါသည်တင်ဤဖြောင့်မတ်သောတိလသမာတိတရားကိုသိ၏ခတ်သိမ့်သောသူတို့ဤယုံမှားခြင်းကိုဖြောက်အံ့သောငါပြုစီသောအကြောင်းကိုအပေကြောင့်ဝန်းနေတော်မူပါပြီတနည်းတတ်တော်မူပါလောကောင်းကောင်းထားလျက်နှင့်ပင်တိတာဒေဝီကဤသို့ပြန်လျှောက်သည်အရှင်သာဖြစ်သောမောင်တော်မင်းမြတ်အစနုတ်သည်ယုံမှားလှစွာသောရန်သူဖြစ်သည့်တတဂိရိဘလူးလက်တွင်ကိုစိတ်နှဖျားမချမ်းသာပဲနေရသည်ကိုအရှင်အားလွမ်းစွကြည်ကွဲလျက်နေရသည်ကိုသိတော်မူလျက်နှင့်အကျွန်ုပ်အားအစောတလင်မခေါ်ခေါ်တော်မူသည့်အခါ၌လည်းယုံကြည်စိတ်မပြအကျွန်ုပ်သည်အလွန်တရာဝမ်းနည်းလာ၏ငါဤနှလုံးသက်ပွင့်နှင့်တူလစွာသောတိတာတွေဝီဤလင်္ကာဒီပတန်းယိုကျွံဝဲတတဂိရိဘလူးတယောက်ထဲမဟုတ်တတဂိရိကိုအကြောင်းပြု၍မတရားသောသူတို့များစွာရှိသည်စင်စေတတဂိရိသည်မတရားမှု၏ခေါင်းဆောင်ဖြစ်သည်တတဂိရိကိုအောင်းနိုင်ရန်အလို့ငါမတရားမှုကိုခြေဖြတ်၏ထို့အတူတင်းနှင့်ငါ၏ဈာမတစ္ဆာတရားကိုတတဂိရိကနှောက်ရှက်၏ဤအနှောက်ရှက်သည်တင်းနှင့်ငါ၌ပပျောက်ပြီးဖြစ်တော်လဲတတဂိရိ၏ပြုမှုကြောင့်အများသူငါ၏စိတ်နှလုံး၌တင်းနှင့်ငါ၌မတစ္ဆာတရားကိုနှောက်ရှက်ဆဲဖြစ်သည်ထို့ကြောင့်တတဂိရိကိုအကျွင်းမဲ့အောင်းနိုင်ရန်အလို့ငါတင့်တဲ့စာပြုခြင်းကိုငါပြု၏တိရာဒေဝီအမှန်တရားဟူသည်နှစ်ဦးတည်းတည်ယုံများဖြင့်မလုံလောက်အများအမြင်တွင်ရှင်းလင်းပြတ်သားစွာသိမြင်မှသာအမှန်တရားပိတာ၏ယခုယာဝနာကိုအလုံးစုံအောင်မြင်ခဲ့လေပြီတည်းထိုအခါတိတာမိဖုရားကကြည်လင်သောအပြုံးဖြင့်နှမတော်ကိုခွင့်လွှတ်တော်မူပါမောင်တော်မင်းမြတ်ရာမမင်းသည်တိရာဒေဝီအားကြာပွင့်ဖြူထမ်းမတက်ရန်လက်ကမ်းလိုက်သည်နှဲ့မျက်နှာမှကြည်လင်သောအပြုံးကိုတွေ့ရ၏တင့်ဝေထွန်းရှင်လည်းလိုက်ခနေခုံသည်သူကမ်းပေးလက်သောလက်ကိုနှဲ့ကလှမ်းရည်ဆွဲယူလာ၏နှဲ့လက်ကလေးအထီသည်နူးညံ့ပြော့ပြောင်းနေသည်သူကြော်တက်ကိုပြောခဲ့သည့်စကားကိုဖြတ်ကနေပြန်ကြားရောင်၏ဘာမှမဖြစ်ပါဘူးဇလန်းအရာနောက်ပိတ်ဆုံးမှာရာမကတီတာကိုမိဘုံနေကနေဆွဲတင်တော့လက်ကိုကင်ပြီးဆွဲတင်ရမှာနဲ့လကူတခြားလူကင်မှာစိုးလို့ဆောင်းလေအညာအရန်အိနေသည့်အချိန်ဖြစ်တော်လဲနှဲ့လက်ကလေးမှာနှွေးထွေးနေသည်နှဲ့မျက်နာကိုကြည်လာ၏လွတ်လပ်သောအပြုံးတစ်ခုအဖြစ်ရှွန့်လဲ့နေသောမျက်ဝန်းစုံကိုတတိထားမိလာ၏သူပြုံးလာ၏မျက်နာဖုံးကွယ်နေသည်ဖြင့်သူ့အပြုံးကိုမြည်သူမျှမမြင်လာရသူကနှဲ့ချားလောက်သောလေတံဖြင့်ခတ်တူတူပြောလိုက်သည်တို့နှဲ့ကိုတိတ်ချစ်တယ်နှဲ့နှဲ့မြဝန်းလေးသည်စက်ဝင်ခန်းနှင့်မဆိုင်စွာပြူဝိုင်းသွားသည်တကယ်ပြောတာနှဲ့ဒါကနေရဲ့စက်နဲ့မဆိုင်ဘူးတို့တကယ်ပြောနေတာတို့နှဲ့ကိုသိချစ်တယ်အိုးနှဲ့ထံတွင်ရှက်ပြောင်းလေးတစ်ခုရိတ်ခနဲပြေး၏တကယ်တော့အခုမှရာမမင်းဟာရာမနာကိုပြီးပြည့်စုံစွာအောင်နိုင်လိုက်ခြင်းဖြစ်ပါ रे ခင်ဗျာနောက်ခံကျင်ညာသူ၏အတန်အစုံမိအောင်ဖြတ်ကနေမိန်သည်နဲ့လက်ကလေးကိုခက်တဲတင်ဆွဲယူလိုက်သည်။အိုးကိုထွန်းမလုပ်ပါနဲ့။နဲ့ကိုလေးသည်တင့်ဝေတုံရင်ခွင်ထဲရောက်လာသည်။ကြောပတ်မှကြောတဲ့အတန်အော်အော်ကြီးကြားလိုက်ရ၏။
ဟက်ကခေါင်းစွကြီးနဲ့စင်ပေါ်မှာဘလို့ဖြစ်နေရတာလဲအင်းလေဖဲပါလွတ်ပါနှဲ့အတန်ဆောင်သူကနှဲ့ကိုလွတ်၍ခေါင်းစွကိုပင့်မှလာ၏ပွားနှဲ့သည်သူ့ကိုတစ်ချက်ရိုက်၍လက်ကနေထွက်ပြေးသွားသည်မိများပြန်လင်းလာ၏ဘလို့လဲကျော်တက်ကပြုံးစိစိနဲ့လမ်းမိသည်တင့်ဝေထွန်းကလက်မထောင်ပြ၍ငါတော့ OK ပြီထင်တာပဲအပြင်ဘက်မှာစုညံနေသောလက်ခုပ်တံများကိုချလိုက်ရ၏